အဲ့တော့မိတ်ဆွေကတင်ကြားရေးကိုစိတ်ဝင်စားတယ်လောလောဆယ်လဲကိုကပေါ့နော်ဒီ teaching fees တဲမှာအလုပ်လုပ်နေတဲ့သူဒါပေမဲ့ပေါ့နော်ကိုက curriculum တွေရေးဆွဲတယ်ဆိုလို့ရှိရင်နည်းနည်းတိုင်ပတ်တယ်ပေါ့နော်အဲ့တော့ teaching methodologies တွေကိုကောင်းကောင်းအသုံးပြုတတ်ချင်တယ်အဲ့တော့ teaching techniques တွေပေါ့နော်ဘယ်လိုမျိုးပေါ့ effective ဖြစ်နဲ့ lesson plan ရေးရမလဲပေါ့နော်အဲ့လိုမျိုးသိကျင်တဲ့သူတွေအဲ့တော့ကိုယ့်ရဲ့ teaching skills ကို upgrade လုပ်ချင်တယ်ဆိုလို့ရှိရင်ဒီ video ကိုအဆုံးထိကြည့်ပေးပါအဲ့တော့ဒီမှာပြပေးမယ့်ဟာကတော့တကယ်တော့ website ပေါ့နော်အဲ့တော့ဒီကောင်ကဒီ UNESCO Myanmar Project Office ဆိုပြီးတော့ဒီမှာကျွန်တော် Facebook page ရှိပါတယ်အဲ့ဟာကိုရိုက်ထည့်လိုက်ပါရိုက်ထည့်လိုက်တယ်ဆိုလို့ရှိရင်ပေါ့နော်အဲ့ဒီမှာပေါ့ဒီမှာဆိုလို့ရှိရင် तू ကလေဒီ curriculum နဲ့ပတ်သက်ပြီးတော့เนาะ course တွေ तू အများကြီးပေးထားတယ်အဲ့တော့တခုကောင်းတာဘာလို့ဆိုလို့ရှိရင်အကုန်လုံးကလေမြန်မာလိုရေးပေးထားတာပေါ့နော်အဲ့တော့တအားကိုအဆင်ပြေတယ်သူတို့လုပ်ပေးထားတာပေါ့နော်ဟိုဒီ curriculum development ပေါ့ဒီမှာတစ်ချက် example တစ်ခုပြပေးမယ်ပေါ့နော် English ကိုတစ်ချက်တစ်ခုပြပေးမယ်အဲ့တော့ချက်ဖွင့်လိုက်တယ်ပေါ့နော်ဖွင့်လိုက်တယ်ဆိုလို့ရှိရင်မြန်မာ teacher platform ပေါ့နော်အဲ့တော့ဒီခုန link နဲ့မသွားဘူးဆိုလို့ရှိရင်လည်း teacher တို့ဒီမှာပေါ့နော် browser မှာမြန်မာ teacher platform လို့ရိုက်ထည့်လိုက်တယ်ဆိုလို့ရှိရင်ဒီဟာကနေသွားလို့ရှိရင်လည်းရတယ်ပေါ့နော်အဲ့တော့ဒါမြန်မာ teacher platform လို့ရှိလို့ဝင်သွားပြီဆိုလို့ရှိရင်ဒီမှာသူက e-learning ရှိတယ် e-library ရှိတယ်သူမှာ blog တွေရေးထားတဲ့ဟာရှိတယ်ပေါ့နော်အဲ့တော့ e-learning ထဲမှာဆိုလို့ရှိရင်လည်းသူက course တွေအများကြီးကိုထည့်ပေးထားတယ်တချို့တို့ဒီမူလာတန်းဆရာမတွေအလယ်တန်းဆရာမတွေပေါ့နော်အထက်တန်းအကုန်လုံးအတွက်ပါတယ်เนาะအဲ့လိုမျိုးရှိတယ်ပေါ့တချို့ခုနက English ကိုတခုပြပေးမယ်ပေါ့နော်အရင်ဆုံးဒီ course ကိုတချို့တို့ကတက်ချင်တဲ့ဟေးဆိုလို့ရှိရင်အရင်ဆုံး register လုပ်မှရမယ်ပေါ့ဒါကတော့ထုံးစံအတိုင်းပဲပေါ့နော်အဲ့တော့ဒါက course register လုပ်နေရပုံမှန်တိုင်းပဲတချို့တို့ဒီမှာသူပေးထားတဲ့ information လေးတွေကိုတချို့တို့ဖြည့်ပေးရုံပဲပေါ့နော်ကို user name ကိုအသုံးပြုခြင်းနဲ့နာမည်ပြီးလို့ရှိရင် account type ကဒီမှာတခုရှိတာကိုက learners လားဒါမှမဟုတ်ကိုက teacher လားပေါ့နော်အဲ့ဟာရှိမယ်ပြီးလို့ရှိရင်ဒီမှာ user type ဆိုလို့ရှိရင်တချို့က independent learners ဒါမှမဟုတ်education degree college student teachers ပေါ့နော်အဲ့တော့ကိုနဲ့သက်ဆိုင်ရာကိုဖြည့်ပေးလိုက်လို့ရတယ် organization ဆိုလဲကိုကတကယ်တမ်းသူတို့ဒါ survey အနေနဲ့ပဲကောက်တာเนาะအဲ့တော့ဒီကိုလုပ်နေတဲ့ organization ပြီးရင် phone number ပြီးရင် OTP code သူဟို email နဲ့သွားမလား SMS နဲ့သွားမလားပေါ့ file လုပ်ပြီး register လုပ်လိုက်တယ်ဟေ့ဆိုလို့ရှိရင်ဒီဘက်မှာ password ဘာညာပေါ့နော်အဲ့ဒါထုံးစံအတိုင်းဖြည့်ရတယ်ဖြည့်ပြီးဟေ့ဆိုလို့ရှိရင်ကျွန်တော်ကဒီ course ကိုတက်လို့ရပြီပေါ့နော်ဒီမှာဆိုလို့ရှိရင်teaching English at the middle school အဲ့တော့ middle school မှာဘယ်လိုစာသင်ရအောင်ဆိုတဲ့ဟာကိုသူပြထားတာเนาะအဲ့ဒါ curriculum development ပဲတကယ်တမ်းကြာလို့ရှိရင်ပေါ့နော်အဲ့မှာဆိုလို့ရှိရင်ဒီအောက်မှာသူကcourse description တွေသူပေးထားတယ်ပေါ့နော်အဲ့ဒီမှာ module အလိုက်သွားတာ module 1မှာဘာလုပ်ရမလဲ module 2မှာဘာလုပ်ရမလဲပေါ့နော် module 3မှာဘာပေါ့နော်အဲ့လိုမျိုးပေါ့သူအဲ့လိုမျိုးပြောထားတယ်ပေါ့အဲ့တော့ teacher တို့ဒီမှာပေါ့နော်ဒီ Facebook page ထဲမှာဆိုဒီမှာသူက link တွေအကုန်ထည့်ပေးထားတယ်အဲ့တော့မြန်မာ English math ပေါ့နော် science social study ဘာညာပေါ့နော်အဲ့တော့ဒါတွေအကုန်ရှိတယ်အဲ့တော့ကိုအားတဲ့အချိန်မှာပေါ့နော်ကိုလုပ်လို့ရတယ်ဒါအရန်ကောင်းတာကြတော့သူက self base ပါအဲ့တော့ကိုအားတဲ့အချိန်မှာကိုယ့်နဲ့ကိုရဲ့ဟိုအားလက်အချိန်မှာပေါ့နော်လုပ်လို့ရတယ်အဲ့တော့ခုနကပြောသလိုဒီဟာပေါ့နော်ဒီထဲကိုသွားပြီးတော့တေချာလေးကြည့်ကြည့်ပါMyanmar Teachers Platform ပေါ့နော်ဒီဟာပေါ့နော်အဲ့ဒါမှသွားပြီးတော့နည်းနည်းလေးမှွေလိုက်ပေါ့နော်မှွေပြီးတော့မှအမှကိုကဘယ် course နဲ့အဆင်ပြေနေရတော့ဒီမှာတချို့တွေးလိုက်တယ်ခုန AI နဲ့ပတ်သက်ပြီးတော့သူတို့ course တွေပြီးထားတဲ့ဟာရှိရပေါ့နော် digital literacy skills ပါညာဆိုရင် AMI တဲ့သူတို့ပြီးတဲ့ဟာတွေပေါ့နော်အဲ့တော့အကောင့်လေးလုပ်ပြီးတော့ပေါ့နော်ကိုအားတဲ့အချိန်မှာပေါ့နော်လေ့လာလိုက်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ teaching skills အဲ့တော့ကိုကဒါကိုယ့်ရဲ့ဝမ်းစာကိုဖြည့်တာပေါ့နော်အဲ့တော့ကိုကလည်းကို upgrade လည်းဖြစ်သွားတယ်နော်ဟိုကိုလည်းတိုးတက်သွားတယ်ပေါ့နော်အဲ့တော့ကျတော့ဒါကအကုန်လုံးက free ပေးထားတာပါမြန်မာဘာသာနဲ့ပါအဲ့တော့အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်အဲ့တော့လေ့လာပြအောင်တစ်ခုမဟုတ်တစ်ခုလေ့လာပါလို့တိုက်တွန်းပါတယ်နော်